Hello BB family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါခင်ဗျာဒီနေ့ September 3 ရက်နေ့ညပိုင်းအတွက်ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဝင်ရှိသူက MLB ကိုပြောပါတယ် နိုင်တကယ်ကဘိုးရုပ်စုံမင်းတို့ပြောသွားတာတွေကပြည်သူတွေလို့ပြောတယ်မှားနေပြအဲ့ဥစ္စာကပြည်သူတွေမဟုတ်ဘူးဗျအဲတော့တက်ကမိသားစုတွေကိုပြစ်တတ်တာဗျတော့ဆရာရှင်းလဲပြောမယ်နော်ငယ်လို့ပေါ့ကတော့မကျင်တတ်လို့ဖမ်းကျင်တယ်ဆိုလဲမကားနဲ့ဟိုအေးစစ်ဖြစ်မှာဖမ်းကြအေးစစ်ဖြစ်ပြီးမှာဖမ်း ဖြစ်တယ်တဲ့နန်းတွင်းထဲကသဲအိတ်တင်တဲ့သတင်းကအစအမိကိုရီတန်ကပေါက်ကြားနေတယ်ဟုတ်သိရတယ်တဲ့နိုင်ငံတော်အာဏာကိုအတ္တမသိမ်းယူတဲ့အကျင့်ဆိုးအမွေဆိုးပေးခဲ့တဲ့တောင်ကွအ63ခုနဲ့အာဏာသိမ်းစစ်ကောင်းစားပူချီကြည့်နေဝင်းရဲ့လုပ်ရက်တွေကိုမင်းအွန်လိုင်းကအခုပြန်လဲအသက်သွင်းနေရတာဖြစ်ပါတယ်ဟေးရပါပြီကျွန်တော်မိသားစုပြန်သွားပြီဆရာရပါသင်ချမ်းလာတယ်ဒီကနေ့ မန္တလေး နန်းတွင်း လှပကထဲ ဒူးချုပ်စုံဝင် ရောက်ရှိနေခြင်းနဲ့ ရှော့ရုံးနဲ့ တိုက်ခိုက် ကိုရေးအရာရှိ မိုးချုပ်မူကြီးအပါဝင် စစ်အုပ်စု 18ဦးထိခိုက်ဟုဆို မြို့ပေါ်လူနေရပ်ကွက်ထဲ လက်နက်ကြီးကျလို့ထိခိုက်ပျက်စီးမှုတွေ ရှိတယ်လို့သတင်းရရှိပါတယ်နော် အဲ့တော့ဒီသတင်းကမနေ့ကတည်းကတက်နေတာပေါ့နော် အဲ့တော့သူတို့ပြစ်ခတ်တိုက်ခိုက်တဲ့ရုပ်သံပိုင်းလေးကို လက်ချက်ကြည့်အောင်နော် ကဲ အမောင်နဲ့နေပြန်နော် ဟုတ်ကဲ မန္တလေးမြို့နန်းတွင်းမှာရှိတဲ့အာနာသိန်းစိုးစုရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်လာဘကအတွင်ကိုဒီကနေ့မနက်ပိုင်းကတရားခွန်မမရှော့တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာဒီရခွန်မမရှော့တိုက်ဒုံးမူကြီးစိုးဝင်ရဲ့ကိုရေးအရာရှိဗိုလ်မူကြီးတအူးနဲ့အရာရှိသုံးဦးအပါဝင်စုစုပေါင်း 18ဦးထိခိုက်ခဲ့တယ်လို့ BWM နဲ့မဟာမိတ်အဖွဲ့တွေအနေနဲ့ လဘခကိုဒါကဒုတိယအကြိမ်မြောက်တိုက်ခိုက်ခြင်းဖြစ်ပါတယ် 2023ဒီဇင်ဘာကလည်းတစ်ကြိမ်တိုက်ခိုက်ခဲ့ပါသေးတယ် နန်းတွင်းမှာဒူးချုပ်စိုးဝင် PA ဗိုလ်မှူးကြီးတအူးနဲ့အရာရှိသုံးဦးအပါအဝင်စုစုပေါင်း 18ဦးထိခိုက်ဒဏ်ရာရပြီး 4ဦးစိုးရိမ်ရတဲ့စိုးဝင်လက်ရဟတ်ရင်နဲ့နေပြည်တော်ကိုပြန်ရောက်လာတယ်လို့ကနဦးစုံစမ်းသိရှိရပါတယ်လို့ BWM ရဲ့ပြောရေးဆိုခွင့်ရှိသူက MLB ကိုပြောပါတယ် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့တဲပိုင်ရှင်မရှိတဲ့အချိန်မှာယူငင်ချက်ပြုတ်စားတောက်ခဲ့မှုပေါ်ခွင့်လွတ်နားလည်ပေးပါရန်မင်းဘူးခင်အမှတ်လေးတိုင်ကရဲဘော်များကတောင်းပန်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒီသတင်းက online မှာလည်းတော်တော်လေးကိုပြန့်နေပြီးသားဖြစ်ပါတယ်အဲ့တော့သူတို့တွေကဒီမစ်ရှင်တစ်ခုနဲ့သွားနေရင်တဲပေါ်မှာတဲပေါ့နော်ဒီပြည်သူတွေရဲ့တဲမှာတဲနားမှာပေါက်နေတဲ့ဟင်းသီးရွက်တွေခုခက် ချက်ပြုတ်စားတောက်ခဲ့တယ်ပေါ့နော်ပြီးတော့သူကပတ်စံ1000နဲ့စာရေးထားခဲ့တယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့တော့သူတို့စားတောက်ခဲ့တဲ့ဟာတွေကိုတကယ်ပဲလူပီသားဇော်နဲ့ပေါ့နော်ပြန်လဲပြီးတော့စာနဲ့ရေးပြီးတောင်းပန်ပြီးတော့ပတ်စံ1000မှာပေးထားခဲ့တယ်ဆိုတဲ့အကြောင်းအလေးဖြစ်ပါရဲ့နော်ဒီမှာဆိုရင်ရေးထားတဲ့ပုံစံလေးကျွန်တော်တို့ခီးသွိုင်းနေဒီတဲထဲမှာတညအိတ်နားခဲ့ပါတယ်တဲ
ခဲ့ပါတယ်လို့ဒါတော့လူပီတာရဲ့စိတ်ထားလေးတွေပေါ့နော်တကယ်ပဲကောင်းပါတယ်နော်ဒီတော်လိုင်းကြီးမှာဒါမျိုးစိတ်ဓာတ်တွေမြင်တွေ့နေရတာတကယ်ပဲဝမ်းသာဖို့ကောင်းပါတယ်နော်ဒီလိုမျိုးလူငယ်တွေမှာတိုက်ပြီးမဥဆောင်မှုဆိုဘယ်သူတွေကဥဆောင်နိုင်တော့မယ်နော်ခေနောက်ထပ်ဗီဒီယိုတစ်ပုဒ်ကတော့ last shoot တိုက်ပွဲမှာထွက်ပြေးလာတဲ့တက်ချက်ကြီးကသူ့ရဲ့တိုက်ပွဲအကြောင်းတွေ့ကြုံပေါ့နော်ပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့ last shoot စေးုံမှာဘာတွေဖြစ်ခဲ့လဲတစ်ချက်တော့ကြည့်လာအောင်နော်ခေါ်တယ်ကျွန်တော်တို့ကခေါ်ပြီးတော့ကျွန်တော်ဘုံမျိုးပိုင်ဝင်တို့အတ္တမအဖွဲ့တွေဘုံမျိုးဆိုးရသာထုံးဘွေးဆိုးရထုံးတို့ကျွန်တော်တို့နဲ့အတူတူပါအဲ့ချိန်မှာကျွန်တော်တို့အဲ့စစ်တီလဲပါပါတယ်အများများကျွန်တော်တက်မအဖွဲ့တွေကျွန်တော်ပြစ်ကူသွားပေးတာဟောအဲ့လိုမျိုးကျွန်တော်လုခဲ့ကန်ခဲ့ပါတယ်ကျွန်တော်အဲ့လိုမျိုးလုခဲ့ကန်ခဲ့တယ်နော်နောက်ဆုံးကျွန်တော်စေးုံရောက်သွားတဲ့အချိန်ကြီးပေါ့နော်စေးုံလဲဒီကောင်တွေဝင်စီးပါတယ်ဝင်စီးပြီးတော့ဘုံကျဲပါတယ်အဲ့နေရာကိုတိတိကျကျကိုကျဲတာပြအဲ့ဒါသတင်းပေးလည်းရှိမှထင်တယ်ရှေးဦးမှာကကျက်ရှင်ကြီးလိုင်ရဲ့ထောင်တော့ပါတယ်လိုင်ဘူးလေးထောင်တော့ပါတယ်အဲ့ဒါဝင်လိုက်တယ်ဝင်စီးတယ်အများကြီးတည်ခဲ့တယ်ကျွန်တော်မျက်မြင်ပါအများကြီးတည်ခဲ့တယ်ဆိုတာဘူဂျိုးစုံမင်းတို့ပြောသွားတာတွေကပြည်သူတွေလို့ပြောတယ်မှားနေဗျာဥစ္စာပြည်သူတွေမဟုတ်ဘူးဗျာအဲ့တော်တက်ကမိသားစုတွေကိုပြစ်တတ်တာဗျပြည်သူတွေတတ်တာမဟုတ်ဘူးအဲ့လိုမျိုးပြစ်တတ်တာတွေကအဲရဲမေတွေဗျကျိုးတက်ကရဲမေတွေသူတို့ကအပြိုးဆေးကိုအကုန်ဖမ်းသွားတာအောက်ကရဲမေတွေအကုန်ပြစ်တတ်သွားတာမျိုးသမီးဆောင်လို့ပါလို့ပေါ့နော်အိမ်မှာပါအဲဆေးရုံကိုလာယူဆေးရုံကိုကျွန်တော်ကမြင်ခဲ့တာပါဒါကတော့လာရှုတိုက်ပွဲမှာထွက်ပြေးလာတဲ့တက်ချက်ကြီးတယောက်ရဲ့
ရင်ဖွင့်တန်လေးဖြစ်ပါတယ်နော်အဲ့တော့ဇော်မဲလုံးလိန်လိန်လေးတယ်လိန်နေဟာတွေပေါ့နော်ဒီမှာသူကပြန်ပြီးတော့ဝေခံထားတာဖြစ်ပါတယ်နော်ဒါတွေကိုအောက်ကလည်းတကားကြီးကိုတင်ကြဖို့မထင်ဘူးကြာနော်အောက်ကလည်းတကားကြီးကိုမတင်ကြလာဘူးဦးစင်းအထင်ကတော့အခုလည်းဇီးပွားရွာကနေဦးစင်းကိုဇီးပွားရွာကနေဆက်တွေ့လာတယ်အဲ့လိုဆက်တွေ့လာတယ်ဆိုလို့ရှိရင်တကားကြီးတို့ကအဲ့ဒီကိုတကားကြီးတို့အောက်က G1 ဆိုတဲ့ကောင်ကသိစားလောက်မှာအတိညာမရှိတဲ့ကောင်နေအောက်ကိုမဲအောင်ပဲအောက်ကိုမဲအောင်ပဲကန်ကြီးကုန်းကလည်းအဲ့ဒီဂျပန်ကိုဦးစင်းတို့ကကြည်တာမဟုတ်ဘူးပြနော်ကန်ကြီးကုန်းတို့ကလည်းဦးစင်းတို့တို့ခွဲကိုဒီကောင်ကအာလမ်းဘေးကလူတွေဆက်တော့လမ်းဘေးကဘယ်လိုညာလို့ဆိုပြီးမှလှုပ်သွားတယ်အဲ့ကန်ကြီးကုန်းဖုန်းကြီးကိုလည်းမထီမဲ့မြစ်စကလုံးတွေပြောတယ်အဲ့ဂျီဝမ်ကနော်ဘယ်ဂျီဝမ်လို့တော့ဦးစင်းတို့နာမည်တော့သုံးသန်းနေလဲဖြစ်ပါလေကနော်ဦးစင်းတို့ဒါတိုင်းပြည်မှာအဲ့လိုဂျီဝမ်အသုံးမကျတဲ့ဂျီဝမ်နေတဘိုးရဲဓမ္မနွားစိတ်တံမွေးတဲ့ဂျီဝမ်နေရှိနေတဲ့ဆိုကြောင့်တိုင်းပြည်ကြီးကညံ့လာတာသင်ပြစရာရှိတာအထက်ကိုတင်ပြပြဦးအောက်မှာလိမ့်ညာနေတဲ့ဂျီဝမ်နေရှိရတဲ့အတွက်ကြောင့်เนาะဦးစင်းတော့ပုံပုံလေးလေးပြောမှာဦးစင်းကတော့ဒါဟာပြောစရာရှိရင်လည်းပြောမယ်เนาะတကယ်လို့ပေါ့ကူတော့မကျေနပ်လို့ဖမ်းကျင်တယ်ဆိုလည်းမကားနဲ့ဟိုအေးစစ်စစ်ဖြစ်မှဖမ်းကြအေးစစ်စစ်ဖြစ်ပြီးမှဖမ်းပေါ့ကူတော့ဖမ်းကျင်လည်းမဖမ်းကြနဲ့မဖမ်းနဲ့ဘူးနဲ့အေးစစ်ဖြစ်မှဖမ်းနဲ့ဒီချိန်မှာကျုပ်ကခင်ဗျားတို့တိုင်းပြည်ဆိုရန်လိုအပ်သေးတယ်เนาะတိုင်းပြည်တည်းရန်လိုအပ်သေးတယ်ဟုတ်ပြောပါဦးပေါကရုံရမ်းလိုအပ်သေးတယ်ဘာဖြစ်လို့ဆိုတော့ဒီချိန်မှာကြုတ်ခမ်းရင်လည်းခင်ဗျားတို့တို့ကအကျိုးမရှိဘဲဆုတ်ယုတ်သွားမှလာရှိတယ်နော်ဟုတ်ဥစဉ်ပြောတဲ့ဇကားတွေကိုမယုံဘူးဆိုရင်ခင်ဗျားတို့အောက်ကိုစုံစမ်းအောက်ကိုဆေးကြည့်ဇကိုင်းမျိုးဆိုတာကဟုတ်လားစာမီရေးတဲ့ตาအေးဟုတ်လားဇကိုင်းတိုင်းတိုင်းမှုဥတာအေးတို့နေလာတယ်တမိုင်းအစင်ဆက်တွေကောင်းခဲ့အဲ့ဒီဘက်မှာအကျမြိုင်မဲပါဆိုလဲအကျဖက်တီမန္တလေးရှိဈေးတဲ့ဝယ်တယ်ဗျာဒီလမ်းကြောင်းမှာဆိုရင်ရောင်နေရောင်ဝိုင်းနဲ့ဆစ်တယ်ပတ်စံပြေရနေတာအဲ့တော့ PDF ပစ္စည်းမှာကရိတ်ခါပေါ်တဲ့အနေထားတစ်ခုဖြစ်နေပြီ။ဘောမှာပေါ့။ဘောမြူနဲ့ PDF လည်းဒုံလိတူဆိုပါပဲ။ပခုတ်ကူကနေဒါရိတ်ခါကိုထင်းတိုင်းဝယ်လို့ရတယ်၊ထင်းတိုင်းကျဲလို့ရတယ်၊ထင်းတိုင်းတွားလာလှုပ်ရှားနေတာ။ကိုမတရားဝင်ဆိုရ။အဲ့ဒါဆိုရင်တိလိုက်တော့လေနော်။ PDF ရဲ့ထောက်ခံတဲ့အဖွဲ့နဲ့မထောက်ခံတဲ့အဖွဲ့ဆိုမထောက်ခံတဲ့အဖွဲ့ကငှက်ဖို့ပဲရှိရလေ။ PDF ထောက်ခံလို့ဝယ်လို့ရအောင်နော်။ဒီပတ်ဖွဲ့ထားတဲ့ပတ်ရစာ PDF စစ်တရားထင်းတိုင်းတွားရွာထဲကနေတော့ဟုတ်လား။အဲ့လိုပုံစံဖြစ်နေတယ်။နောက်တခါကြီးတို့အဦးစရဒကာကြီးတို့ကိုအပြစ်ပြောနေတာမို့အမှန်တရားကိုထောက်ပြနေတာအမှန်တရားကိုထောက်ပြဒကာကြီးကိုဘုံရနမကတိုင်မူကြီးကိုအောက်ကနေအလူတွေကဂျီဝမ်ကတစင်ဒကာကြီးကိုလိမ့်နေတယ်ပေါ်မြုံနေဆိုခုဆန်းဝဲတော့မှပိတ်ပြလိုက်တယ်လေနော်ဦးစင်ကဟိုတလောကဒီကိစ္စလေးပြောလိုက်ထားနေနော်တကယ်ဆိုကိုယ့်အနေကိုပြုပြင်မလို့မရှိဘူးဟာဘလို့ပညာပြလိုက်မယ်ဘလို့လှုပ်လိုက်မယ်ဆိုမွေးကြတဲ့သူတို့စိတ်ဓာတ်တွေကအောက်တန်းကြတဲ့စိတ်ဓာတ်တွေကဲနော်အောက်တန်းကြတဲ့စိတ်ဓာတ်တွေဘလို့ပြောလို့ရှိရင်သူတို့တွေကလက်မခံဘူးစိတ်ဆိုးဦးမယ်မကျင်းတဲ့လဲဒီပေါ့ဗျာနော်ဒါဦးစင်းတို့ကဒါဝေးရနေပြောနေရမဟုတ်ဘူးနော်ဒါပေါ့ပြုတ်နေမှာဆိုလို့ပေါ့ပြုတ်မှာဆိုဆန်ရံဝယ်လို့မရတဲ့အနေထားတခုကဲဒါတော့ပေါ့ကူရောရဲ့ကြီးခွေးကန်းလေးပဲဖြစ်ပါတယ်နော်သူတို့ပေါ့ကူရောမှာဆန်ရံဝယ်လို့မရတဲ့အခြေအနေဖြစ်နေပါပြီနော်ဟုတ်ကဲ့နောက်ထပ်ဘောမတစ်ယောက်ဖြစ်တဲ့ဇော်ဘုံကလည်းဘယ်လိုမျိုးတွေကြီးခွေးနေဆိုတော့တစ်ချက်လောက်သွားကြည့်လိုက်အောင်နော်ကြီးစားကောင်းလိုက်တာဗျာပြင်ဦးလေးဘာမှဖြစ်ဘူးနော်ရေခဲတောင်ပြုတ်တယ်လို့ပဲအေးနေတာပဲနော်ပြင်ဦးလေးကဘာမှဖြစ်လာစရာအကြောင်းလည်းမရှိဘူးဖြစ်စရာအကြောင်းလည်းမရှိဘူးလုတ်လို့လည်းမရဘူးရန်သူကတွေ့ဝေသွားပြီရန်သူကရှေ့တိုးရမလို့နောက်ဆုတ်ရမလို့ဖြစ်ပြီเนาะစုတ်လဲဆိုရန်သူကတွေ့သွားပြီဒီလောက်အဖေခံနေရအောင်เนาะပြောလို့မပြီးသေးဘူးလာရှုတော့ကလည်းအဲ့ဒီအချိုးပဲเนาะပြောတဲ့အချိုးကအဲ့ဒီအချိုးပဲအဲ့လိုလည်းပါသွားတာသူစားလဲယူဖြစ်သွားပြီအဲ့တော့ရန်သူကသူတို့ရဲ့ဘဝတွေကတေမထူးနေမထူးကြီးဖြစ်သွားတဲ့အတွက်သူတို့ရဲ့သွားရမယ့်လမ်းကိုသူတို့ရွေးချယ်မှာတက်မတော်ကအားလုံးကိုပိတ်ဆို့ထားပြီးပြီဖြစ်တယ်တမရော်ကဒါတော့ထိုးစစ်ဘယ်လိုပိတ်တာလဲဘယ်လိုပိတ်တာလဲမသိတော့စစ်တရက်ကိုပြင်းပြင်းထန်ထန်မစတင်သေးဘူးဒီ6လပိုင်းထဲမှာတော့တမရော်အနေနဲ့ထိုးစစ်တရက်ကိုအကျမ်းဖက်လက်နက်ကင်တောင်းချမ်းသူတွေအထိချေညာလိုက်ပြီဆိုတော့ထိုးစစ်တရက်ကိုစတင်ဖို့ပေါ့နော်ဒါချေညာလာပဲဖြစ်ဖို့များတယ်ပေါ့နော်ဒါဖြစ်ဖို့များတယ်တေချာတယ်အဲ့တော့ဆယ်လမ်းအမြောက်လမ်း80လမ်းပေါ်တွင်တိုက်ပေါ်မှာကြားတယ်တဲ့ပြစ်သူကနန်းတွင်ထောက်ဖို့ထပ်ပရ121နဲ့စစ်တွေကြီးကမိခိုး၄ဦးကိုဖမ်းမိတယ်တဲ့ဖြစ်တဲ့နေရာက ARD မြစ်တွင်းသွားနေတဲ့တင်းမောကဖြစ်တယ်တဲ့နန်းတွင်းထဲကသဲအိတ်တင်တဲ့သတင်းကအစမိဂူရီထံကပေါက်ကြားနေတယ်ဟုတ်သိရတယ်တဲ့အခုအချိန်မှာကျွန်တော်ဆိုရလို့ရှိရင်เนาะစစ်တပ်နဲ့ပတ်သက်တဲ့လူတယောက်မှမရှိတော့ဘူးကျွန်တော်တို့မျိုးရိုးမှာဒါပေမဲ့ကျွန်တော်တို့ကအဖေစစ်သားအသားစစ်သားငငယ်တွေကပြီးတော့ရှင်တက်မတော်သားတွေတက်မတော်အဖွဲ့စည်းပေါ်မှာချစ်တဲ့စိတ်တက်မတော်သားတွေပေါ်မှာချစ်တဲ့တက်မတော်သားနဲ့တက်မတော်သားမိသားစုပေါ်မှာချစ်တဲ့စိတ်เนาะဒီနိုင်ငံတိုင်းပြည်ကိုအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုတွေကိုချစ်တဲ့စိတ်နဲ့စကားကိုရှင်းအောင်ပြောတယ်။ရင်ထင်းနဲ့ပတ်သက်ရင်ကျွန်တော်ကအမြဲတမ်းရင်ထင်းရဲ့ဘဝကိုအေးရင်ထင်းရဲမဟုတ်ဘူးနော်ရဲရဲနော်ရဲပြည်သူရဲပေါ့
ye bu bu wa wa ga re ee ee le nga tong lo wen gro a myu a sa khe yang a license se ya dnn ni palong a phwe ni shan a phwe ro yi a khon saung sat je pye da mya twi shi yi de a chan phat a bi upari ba nya so mi chain chaw ga phong yin license ne ka taw mya go tain si yi tain 30 taung ga de de no ma pe ba ga naw ni twi a mu le tin yi a ye yu twa mi chain chaw ta pyin ne tain 30 pe lai ya ba de de no အချိန်က၄နာရီနဲ့၅နာရီကြာညနေ၄နာရီနဲ့၅နာရီကြာဖြစ်တယ်မွေးဘူးရကင်းမောက်ကဘာမီးလောင်ပါတယ်ဆိုမှစီမီးကွက်ကထထောက်အာကိုရာကဘေးဖြစ်နေပြီတဲ့နော်အဲ့တော့66 26ရင်တင်းယုံမှရဲရင်တင်းယုံခွင့်လာတယ်အဲ့မှာအဲ့ရင်တင်းယုံအကန်းထဲမှာရဲထိုင်နေတာရဲကတောင်းတာနော်ရင်တင်းကတောင်းတာမဟုတ်ကျွန်တော်စကားကိုရှင်းအောင်ပြောတယ်ရင်တင်းနဲ့ပတ်သက်ရင်ကျွန်တော်ကအမြဲတမ်းရင်တင်းရဲ့ဘဝကိုကိုချင်းစာနာလို့ကျွန်တော်ရင်တင်းအကြောင်းလို့တောင်းတောင်းဘာမှမပြောဘူးရင်တင်းကစီကံလည်းရှိလို့နော်ကျွန်တော်သိတယ်နော်အဲ့တော့ကြတော့ပူပူဝါဝါနဲ့ရဲတဲ့မောင်မင်းကြီးသားတို့လိုက်ပြီးတော့နော်အဲ့မှာ30တောင်းနဲ့တကယ်လို့အကျန်းပန်ကိုစက်ကြီးကောက်တယ်အခွန်ဆောင်တယ်ဆိုတာလဲသူတို့ကလည်းအဲ့ဒီလာကျိုးတို့ဘာလို့မသွားမဖြစ်သူတို့သွားတယ်သွားတဲ့အတွက်အခွန်ဆောင်ရမှာပဲဒီမဆောင်လို့ပြစ်တန်ပါလေဒါပေမဲ့အဲ့ဥစ္စာကိုတင်းသားရတာလဲနောက်တစ်ခေါက်ပြန်သွားအဲ့စာရွက်ပါမှရတယ်မပါရင်နောက်တစ်ခေါက်တက်ဆောင်ရမှာအဲ့ဒါကိုဒါကအကျန်းပန်ဥပဒေပုံမှန်နဲ့ညှိတယ်ဆိုရင်စောက်ဆန်တောင်းတရားမလိုဘူးဗျာတရားဝင်ဖမ်းမလိုက်ဟုတ်လားအစ်စောက်တယ်မတော်မနဲ့အခုလိုပြည်သူလူထုတွေလှုပ်ရှားနေရတာအဆင်မပြေတဲ့အချိန်မှာဆိုလွတ်ပေးတင်လဲလွတ်ပေးလိုက်ဗျာတောင်းတောင်းဗျာတောင်းပေါ်ဗျာတစ်ဖက်ကြီးကို KTV ကိုခမောက်သွားဖို့တသိန်းတသိန်းရရဘယ်နဲ့သိန်း30ဗျာလူတို့ရောက်ဘူးအမကျုပ်ကားနံပါတ်ပါထည့်ပေးလိုက်တယ်နောက်တစ်ခုကတော့ဒီဝါတို့ SSPB တို့နဲ့ပတ်သက်ပြီးတော့ပြောစရာဖြစ်လာတာကအခုဟုတ်ကဲ့ဒါကတော့ဇဝင်းရဲ့တင်လေးပဲဖြစ်ပါတယ်နော်အားလုံးသိတဲ့အတိုင်းပဲရဲဆိုတော့ပြည်တွင်းဓမြတွေပေါ့နော်အဲ့တော့အခုချိန်မှာပြည်သူလူထုဒုက္ခပေးတာစစ်တပ်နဲ့ရဲပဲရှိတယ်ဆိုတော့သိကြပါရနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ရခိုင်သတင်းလေးတစ်ချက်လောက်ကြည့်လိုက်အောင်နော်မန်အောင်ကစစ်ပွဲမဖြစ်ပွားသေးပေမဲ့ပေါ့နော်စစ်ကောင်စီကဘယ်လိုမျိုးတွေစစ်ပြင်ဆင်နေလဲဘာတွေလုပ်နေတစ်ချက်လောက်ကြည့်ကြည့်အောင်နော်ပြောထားပြီမြို့နယ်မှာစစ်ဖြစ်ပွားခြင်းမရှိသေးပေမဲ့စစ်ကောင်စီကစစ်ပြင်ဆင်ကအင်အားတိုးချက်နေပြီးလုံခြုံရေးကင်းတွေအထင်ပြင်ဆင်ထားတယ်လို့သိရပါတယ်စစ်အင်အားရာချီတုံးပြီးစစ်ကြောင်းထုံးမှုတွေပြုလုပ်နေတယ်လို့ဒေသခံတွေထံကသိရပါတယ်internet line phone line တွေအချို့နေရာတွေမရတော့ဘူးစက်တုံးစီတက်လက်နေလို့မြစ်ဆက်နဲ့နယ်ပတ်နေတဲ့ဆက်သွယ်ရေးတောင်းဝရင်အချို့မလဲပတ်နိုင်တာလို့တော့ပြောတယ်စစ်ကြောင်းထိုးတာကခေါင်းမော်ရွာဘက်တွေစစ်ကြောင်းထိုးတယ်မြို့ပေါ်တော့လုံခြုံရေးကရှိပါတယ်လို့ရခိုင်စစ်ရေးတရင်ရှင်မြစ်က ARE Times ကိုပြောပါတယ်ခေါင်းမော်ကြီးပါနဲ့ပင်လယ်ပြင်မှာလည်းစစ်သည်မော်တွေတိုးချက်ပြီးစစ်ကူရဲ့အသင့်ပြင်ထားကခေါင်းမော်ကန်တိုင်းကြီးပါနည်းရှိလေခွေးနဲ့ကန်းဆက်များအပြင်ခုံးကောက်ကန်းချေအနီးတွေမှာလည်းညှို့ညုံမိုင်းတွေထောင်ထားပြီးမိုင်းတရီပေးစာကတ်ထားတယ်လို့သိရပါဗျ။ကဲဒါကတော့မအောင်မြို့သတင်းလေးပဲဖြစ်ပါတယ်။အဲ့ဘက်မြို့မှာရှိတဲ့သူတွေလည်းပေါ့နော်။ပြည်သူတွေလည်းသတိထားဖို့လိုပါတယ်နော်။မကြခင်စစ်မီတောင်းနေတဲ့အခြေအနေမှာရှိပါတယ်။အဲ့တော့နောက်ထပ်သတင်းပုတ်အနေနဲ့ပေါ့နော်။ဒီပြည်သူလုံခြုံရေးစနစ်ဆိုတာကပေါ့နော်။နေဝိခေကလေးကနေရှိလာတဲ့စနစ်တစ်ခုပေါ့နော်မင်းအောင်လိုင်ကပုံစံတစ်မျိုးနဲ့ပြန်ပြီးတော့ပုံဖော်နေတယ်ဆိုတဲ့အကြောင်းကိုနော်တမိုင်းတက်တည်ထောက်ထားနေပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်ကြည့်အောင်နော်မကွေးတိုင်းနေမှာနယ်မြေတွေထိန်းချုပ်နိုင်တဲ့အခါမှာပြူစော်ဒီလက်နက်ကိုင်းဖွဲ့ပြီးစစ်တပ်နဲ့ပြည်ကလက်နက်တပ်ဆင်ပြေးခဲ့တာဟာလေစစ်ကောင်းဆောင်မင်းအောင်လိုင်အခုပြောနေတဲ့ပြည်သူလုံခြုံရေးစနစ်ဖြစ်ပါတယ်တကယ်တော့မင်းအောင်လိုင်တပ်သွင်းမှုစူးစမ်းနေတဲ့ပြည်သူလုံခြုံရေးစနစ်ဟာမြန်မာနိုင်ငံလွတ်လပ်ရေးရခြင်းကတည်းကပေါ်ပေါက်ခဲ့တဲ့ပြည်တွင်းစစ်တပ်လျှောက်လုံးမှာစစ်တပ်ကကျင့်သုံးခဲ့တဲ့တောင်ကျန်းသူနေနေရေးပြည်သူ့စစ်မဟာဗျူဟာဆိုတဲ့အတွေးခေါ်နဲ့ညီလန်းနေကနေဆင်းသက်လာတာပါ။1990ပြည်နှစ်တွေအတွင်းမြဝကျွန်းပေါ်နဲ့ပဲခူးရုံးမှာဖာပြည်ကွန်မြူနတီပါတီဘကဘအားကောင်းခဲ့ခြင်းကဗိုလ်ချုပ်ကြီးနေဝင်းရဲ့အာဏာသိမ်းတော်လှန်ရေးကောင်စီဟာပြည်သူ့စစ်မဟာဗျူဟာကိုကျင့်သုံးခဲ့ပြီးရုပ်ရာတိုင်းမှာပြည်သူ့စစ်တွေကိုဖွဲ့စည်းခဲ့ပါတယ်။စစ်တပ်ကိုလက်နက်အားကိုးပြီးတော့နိုင်ငံတော်အာဏာကိုအဓမ္မသိမ်းယူတဲ့အကျဉ်းဆိုးအမွေဆိုးပစ်ခဲ့တဲ့1962ခုနှစ်အာဏာသိမ်းစစ်ကောင်စီဗိုလ်ချုပ်ကြီးနေဝင်းရဲ့လုပ်ရက်တွေကိုမင်းအွန်လိုင်းကအခုပြန်လဲအသက်သွင်းနေရတာဖြစ်ပါတယ်။သတင်းစာမှတ်တမ်းတွေကိုလေ့လာမယ်ဆိုရင်အာဏာရှင်အောင်နေဝင်းဟာအဲ့ဒီအချိန်ကပြည်သူတွေပြည်သူစစ်တွေဝင်ရောက်လာဖို့အတွက်ပြည်သူစစ်ဆိုတာဟာရှီတန်းမှာစစ်တပ်ကတိုက်နေချိန်ရဲရွာလုံခြုံရေးနဲ့အေးချင်းအတွက်သာဖြစ်ပြီးတော့စစ်တိုက်ဖို့မဟုတ်ဘူးလို့လင်ညာဝါဒဖြန့်ခဲ့ပါတယ်။ဒါအပြင်နေဝင်းစစ်တပ်ဟာပြည်သူစစ်ကိုပြည်သူတွေတောင်းဆိုမှုကြောင့်ဖွဲ့စည်းပြရပုံဟန်ဆောင်ကစစ်တပ်ကိုပြည်သူတွေကဘလို့ထောက်ခံကြောင်းရှီတန်းရောက်စစ်သားတွေကိုပြည်သူတွေကငွေကြေးလှူဒါန်းတဲ့သတင်းတွေကိုသတင်းစာတွေကတစင်ဝါဒဖြန့်ခဲ့ပါတယ်။အရင်နဲ့အခုပြည်တွင်းစစ်အပေါ်မှာနိုင်ငံရေးနောက်ခံနဲ့လူမှုအမြင်ကွာခြားနိုင်သလိုစစ်တပ်အပေါ်မှာလူမှုအမြင်လုံးဝကွာခြားပြောင်းလဲသွားပြီဖြစ်ပါတယ်။ဒီအချက်ကိုစစ်ရှုံးကောင်းဆောင်မင်းအောင်လိုင်းနဲ့စစ်တပ်ဟာလက်မခံငြင်းဆန်နေပြီး1980ပြည့်နှစ်တွေကစစ်တပ်ကျင့်သုံးခဲ့တဲ့နီလဟောင်းတွေအတိုင်း
အပြောင်းအလဲရှိတယ်ပြည်သူကိုပြည်သူလုံခြုံရေးစနစ်ဆိုတဲ့အခေါ်ဝေါ်တွေနဲ့တမန်စီယုံတင်သွင်းပြီးတော့စစ်တပ်မပြိုလဲဖို့အတွက်ဒူသာရိုင်းတီဆောင်နေတာဖြစ်ပါတယ်ကဲတွေ့ရတယ်မျိုးနော်ဒီပြည်သူပြည်သူချင်းကိုအုံမဲ့တုတ်ပြီးတော့ချခိုင်းတဲ့ဒီပြည်သူစစ်ဥပဒေဆိုတဲ့ဟာကတော့နော်ခိုးရုံးကြရပါနော်နေဝင်ခေတ်ကလေးကသုံးလာရယ်စနစ်တစ်ခုဖြစ်တယ်ဆိုတော့ကိုဒီမှာထောက်ထားန
ဲ့ကိစ္စလေးတွေတော်တော်လေးကိုကြည်ကြည်ပြန်တွေ့ရအောင်เนาะအဲ့ဒါကိုလည်းကျွန်တော်ကျော်စိုးဦးတို့ဒီပုဒုမတို့ဗီဒီယိုလေးကျွန်တော်တင်ပြပြီပေါ့เนาะအခုကတော့ဒီပောက်ကူတော်ရဲ့ဗီဒီယိုလေးပေါ့เนาะတစ်ချက်လောက်ကြည့်အောင်เนาะဆိုင်ဆိုင်လားဆိုင်မိုင်းမဲဆိုတော့ကျော်လက်မတိပါဘူးဗျာเนาะအဲ့တကာမှာလက်ရှိရန်ကုန်မှာရှိတယ်တဲ့เนาะခရီးရန်မှာဟိုတော့ဦးဇင်းတို့ရင်းမင်းတော်ကိုဖဏနဲ့ထပ်ပြီးမှဓာတ်ပုံရိုက်တယ်အဲ့ရန်ကုန်မှာဦးဇင်းတို့လက်စားအတိဆုံးစုံစမ်းနေတယ်เนาะအားလုံးမပူပါနဲ့เนาะဒီတကာမို့ဒါတရားဝင်ကျင်ညာပြီးဒါတွေ့လို့ရှိရင်ကြောင်းမန်းကံမန်းတိအောင်နော်အဲ့တော့ဦးဇင်းတို့ရန်ကုန်မှာလည်းသူ့ကိုနှစ်ကုန်းကားနဲ့ဆွဲဖို့လှုပ်ဆောင်တယ်လို့ဦးဇင်းတို့အရှင်မိရင်တော့မိရင်တော့ကောင်းတာပေါ့ဗျာနော်မိရင်တော့ကောင်းတာပေါ့ဘာပဲပြောဦးဇင်းတို့ကဆုံးမှာမှာဒီလိုကျင်တော့ကျင်တော်တော်လေးဟုတ်နော်တရားသမားနဲ့ပြည့်စုံတဲ့ရုပ်ဟာဟိုသူတို့တော့လည်းခရိယာပါတော့တို့ကပြီမစော်ကားဘူးသူတို့ပါတော့လည်းထားတော့မစော်ကားနဲ့ဟုတ်လားအဲ့တော့ဦးဇင်းတို့ဒီဓာတ်ပုံနဲ့တကွာအဲ့ဒါအဲ့တော့သူတို့ဘာတွေဒီဘုံချောင်းတွေဘုံချဲတာတွေတော့ပြောနေနော်ဘုံချောင်းတွေမှာဒီဇီဒီပရိုတွေမှာသူတို့ခန်းစစ်တွေပြင်ပြီးမှအောင်နော်ဇီဒီပရိုတွေဖြည့်ဆည်းတာတွေတော့ပြောရမှာလေနော်ဒါတွေဒါတွေကြတာမပြောဘူးဟိုကဦးဇင်းတို့ဒါရကုန်လှောက်ရှားအဖွဲ့တူဒါတူရှိရဲ့နေရာပေါ့နော်စုံစမ်းနေတယ်လို့ဦးဇင်းတို့ဒါစုံစမ်းနေတယ်ဗျာစုံစမ်းနေရမုံစုံစမ်းနေရလှုပ်ဆောင်မှုကတော့စုံစမ်းနေတယ်နော်အဲ့တော့ခရိယံမှာလောက်စားကောင်းတယ်လဲဘလောက်စားရှိရဲ့လဲဆိုတော့သူကင်းအောင်ပြေးပေါ့ဗျာဟုတ်လားတော်ဝင်တိတဲ့လူတွေကတော့ဒါမတိချီအောင်ဆောင်းရင်ဆောင်းနေမှာခင်ဗျားတို့မတိအောင်တာနာရေးဝင်ကြီးတွေဘာရီဌာနတွေဒီရောအကုန်လုံးတွေဟုတ်လားဒါမျိုးကြတော့ဘာရာဘောင်းဆောင်ဆိုတဲ့ကောင်တွေကလည်းနှုတ်ပိတ်နေတာဘာရာဘောင်းဆောင်ဆိုလို့ရှိရင်ဒါဘုံချုပ်တယောက်ရဲ့ရောက်ဖာဘာရာဘောင်းဆောင်မှာနေပြီးတော့မှဥက္ကရာသူဘာမှမပြောဘူးဘာမှမပြောဒီကောဥက္ကရာနော်နော်အခါနေလေဦးဇင်းတို့အဲ့ဓာတွေဘာရာဘောင်းဆောင်တွေကိုယုံကြည်မရှိတာလူထဲမှာလည်းဘုံချုပ်တင်တဲ့တန်တော်တဲ့လူတွေဥက္ကရာကြီးလို့ဒါမျိုးကိစ္စကြဘာမှမပြောဘူးမတိကဲဒါတော့ပောက်ကူရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဘာသာရေးနဲ့ပတ်သက်ပြီးတော့တွေးခွဲတဲ့ကိစ္စလည်းတော်တော်ကြည်ကြပြန်ဖြစ်လာပါတယ်နော်အားလုံးပဲဒီအခင်းချင်းလေးနားလည်ပြီးတော့သတိထားဖို့လိုပါတယ်နော်ဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်တို့ကြည်နူးစရာဗီဒီယိုလေးဖြစ်တယ်ပေါ့နော်ဒီကိုယ့်ရဲ့ရွက်ရော်ပြန်ကြတဲ့ဒီတော်လိုင်းသက်သားရဲ့ဗီဒီယိုဖိုင်လေးကိုပေါ့နော် reaction လုပ်ထားတဲ့ဆရာလေးမြတ်ကျော်ဗီဒီယိုဒီချက်လောက်ကြည့်ကြည့်အောင်နော်အေးပြန်ခရီးကြောရရကိုကျွန်တော်ရောက်ပါပြီဒါကိုရောက်ပါပြီဟုတ်ပါပါရောက်ပါပြီရောက်ပါပြီအပြေးကလေးထွက်ကြတာဗျအပြေးကလေးထွက်ကြတာဗျအေးပြေးကလေးဟာဘွိဘွိရဘွိတော့ရောက်ပါပြီရတယ်ရတယ်ရတယ်နော်ဟောအိမ်သွားမယ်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 သွားမယ်အိမ်ကိုရောက်ပြီအိမ်သွားမယ်အိမ်ကိုပြန်နေကြပြီကွာငါတို့အိမ်ပြန်ချိန်ရောက်တော့သူတို့လည်းပျော်ပြီးမျက်ရည်တွေကျကြမှာနော်အောင်မွေးရဲ့အတီးပွင့်အိမ်ပြန်ခကြီးဟာအင်မတန်ကြည်နူးဖို့ကောင်းတယ်ဒီအင်ဘောကိုတတ်ပါပြီနော်ကဲဘူးကြည့်ရတဲ့အတိုင်းပါပဲတဲ့ကြည့်ပြနော်ကျွန်တော်အိမ်ကိုရောက်ပါပြီကဲယူထူရဲ့အိမ်လေးကဒီလိုနော်ချိန်လေးကဟေ့ရမောအဲ့လာနေတာဆရာကကျွန်တော်တို့လာကြည့်ထားတဲ့လူတွေပါရွာဟုတ်လို့ဒီကျွန်တော်လည်းလာခဲ့တာဒီလည်းလာခဲ့နေတော့ဝင်းနေပြီအင်ပြန်သွားတာကွာမမရရဒီဘူးခိုင်ကကျွန်တော်တို့အေယိုလာဖန်တော့ကသူ့ကိုပါရောပြီးတော့မှဖန်ခန့်ရတာပါစစ်ကောင်စီကလာဖန်တော့ဟောဒီဗဒီဗသူ့ကိုပါရောဖန်ခဲ့တွေ့ရပါပြီအခုကျွန်တော်တို့ပြန်တွေ့ရတာပါ
ကျွန်တော်ပြောရတဲ့တွေ့ရှင်တွေကကျွန်တော်ပြောရတဲ့တွေ့ရှင်တွေကဗမာပြောင်းကောင်းတယ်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 တွေ့ရှင်တွေကဗမာပြောင်းကောင်းတယ
အိမ်တွေကိုပြန်နဲ့ဗီဒီယိုတွေပြည်သူတွေကြုံနေတဲ့ဗီဒီယိုတွေကတ်စစ်စစ်လေးကျွန်တော်တို့ reaction လောက်လာနိုင်တယ်ဆိုတာလည်းတွေ့ရတယ်ပေါ့နော်မကြခင်မှာတတိုင်းပြည်လုံးလွှမ်းမြောက်တော့မယ့်အခြေအနေတွေလည်းရောက်ရှိလာတော့မှဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညအတွက်ဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြီးကနေကျင်းလို့ကြပါစေခင်ဗျာ